ချစ်နေကြတာအငယ်ကောင်ကအကြီးကောင်ရက်ပေးတယ်အကြီးကောင်ကအငယ်ကောင်ရက်ပေးတယ်အဲ့လိုချစ်နေကြတာအိုးချစ်နေကြတာငါသားလေးတွေနေကအမလီချစ်ကြတာသူတို့ညီကိုအမလီအမလီအမလီချစ်ကြတာချစ်ကြတာချစ်ကြတာကြည့်ပါချစ်ကြတာချစ်ကြอืมดูรู้เหรอคอสโมเอ๊ะตาชิดจ๋าฮะนูนูก็อืมน่าเกลีย